ကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေရအလိုငှာဖယားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏမြတ်သုံးပါးတို့အားရှုသိမြတ်တို့လက်စုံမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြောချသောတက္ကိစ္စဂါရဝပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကြမ်းမာခြင်းခွန်အားလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်တို့လင်မြန်စောစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေအဘန္တိဣတရဏိနာသဟာဣသတိလံအမယာစာမိအနုဂဟံကတဝါဣလန္တိထဝိပန္တိဒုတိယံပိအဟံဗန္တိဣတရဏိနသဟာဣသတိလံအမယာစာမိအနုဂဟံကတဝါဣလန္တိထဝိပန္တိတတိယံပိအဟံဗန္တိဣတရဏိနသဟာဣသတိလံအမယာစာမိအနုဂဟံကတဝါဣလန္တိထဝိပန္တိယမဟံဝဒာမိတံဝတိထမောတတဗဂဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိတတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိတရဏကမနံပရိပုဏ္ဏံနာတိပါဒဝိရမဏိသိက္ခာပရံသမာဓိယာမိအာဒိနာဒါနာဝိရမဏိသိက္ခာပရံသမာဓိယာမိအာမိတုပိစ္ဆာစာရဝိရမဏိသိက္ခာပရံသမာဓိယာမိသာဝါဒဝေရမဏိသိက္ခာပရံသမာဓိယာမိသု
Surabirya Misa Pamada Thana Viramani Dekhavran Damadhiyami Idami Tilam Devanata Isayo Hodu Idarani Nataha Pisa Dilanda Mandarugan Gadawa Abamadi Natambadita Adana do nit na thao nga ya 62 နှစ်ကောဇာတက္ကရာ1380ပြည့်နှစ်ရာသုလဝိကျော်17ရက်2019ခုနှစ်ဇန်နဝါရီလ31ရက်ဇန်နဝါရီနေ့တနင်္သာရီတိုင်းဒေသကြီးတဝဲမြို့ကျောက်မော်ရမြို့မရင်ငေးသာသနာရိပ်သာဆွမ်းသာကျောင်းဆောင်အတွင်ဆင်းကျင်းပပြုလုပ်အပ်သည်တော်ထေထေဝင်း၏အသက်50ပြည့်နှစ်ရွှေထုအထိမ်းအမှတ်အထုဓမ္မသဘင်ခန္ဓာ၌လွန်တော်မူပြီးဖြစ်ကြသောမြို့မမူလရင်ငေးဆရာတော်ဘုရားကြီးနှင့်တဝဲမြို့နေမိဘများဖြစ်ကြသောဥကြည်ရွှေယေရှုအမှုထားလျက်ဥကြောင့်မူဒေါက်တာဝင်းစံသစ်ရွှေဆိုင်သာမောင်သူရိမိုးဆက်သမီးမတ်တန်းစင်မိုးဆက်မိသားစုတို့၏အဝဒဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောမြင့်မြတ်သောစိတ်ထားအကြောင်းတရားဒေသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာလို့ဖြင့်တော်လဲအပေမယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏိဥစ္စာအသက်ချင်းလဲအင်္ဂါမေတ္တာတိမာသမိတာနှင့်တထာဇနီဆွညင်ကြီးဟုကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတို့ကိုကရုဏတော်ဘုရားဖြစ်ရန်ဤတန်ကျိုးကိုအာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရနှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတောဝတ္တနံကျင့်ဖျားစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအား
Namo Yudi Pyong Pyong Mangolio Groyo Ju Shikojendi Atuba Wedu Sense Madui Piba Sidadi Yimyato Seta Yasavyaga Yimyate Sini the Borago, a chicken beat up. Setago, chicken beat up. Ludaru yet, Yimya move, nature move. Tama, Wajanga chicken. Yimya chin, nature yen suraha. You let the Sanyim Shivu. Siba Osan let the Sanyim Shivu. Yadu Konde Nele, the Sanyim Shivu. Parlet the sign the Nelusui. Luri Satan never the sign. Yimya do Sata Shima, Yimya do to look on him after. Yoni no Sata she the Buguriha. Yoni no to Piku Yaucha Mama Pit. That's of Yaga. Sakwechare Senate Chima Lade Inia Dangama Inia Tignike Inia Lucore Look at thy wife ma the Yadama Hobioara Solo Erika look at thy wife Nimya de Muyoga Muipa Lucy Nimya de Look Tamaja Tadaloha Duroha Muyo County Dajao Tadalo Assembly Nia Uyashi Taja Di Ludema Apollo Asengo Lovachi Otadalo Di Muyo Mui and Ludia Mimia de Ogori Pshenija Nature Muyoga Muipala Pogo Solution Tadalo Outdan Javi, nature Wama with nature. Eri Ichinigo Yasavyanaki and Goronyaka Pepsepiro Nasisa, what the law hoti, Nasisa hoti criminal. Durisura Outdan Jara You never say move. Nimyata let you never say move. Palet sign the lane. Kamuna with the law hoti. Kamuna hoti criminal. Through it, Loyanet signing. Eri Loyago for some biraga, Padulelo say neither whatever shit. Yes, of Yaga. Loka do that, somewhere come. Seiko Boho Yubido, Somara shit. The Niaji, a chicken by my Soma Lucian, Seiko Hobu, Soma. A Simeon buying was Somare, Jinyago, Tika Tabio, Somalishi. Nimia de Lolo in Nimia do Odanja logo. Loduha, Odanja do Lu send down with Tamateka. Julo moon at the side be Tinshare a check on Yasoya, Hojano. Satan Yimya de Sata Yonya Lucian, Yonya. Yimya de Sata see the Bogo Rama. Yimya de logo Lona be Odanja Sata see the Bogo. Odanja logo Loma be. Luria nature move, Seiko behold you be my center teaching, Seiko behold you be necessary so much. I will say tap you simo. Yimya de Saint the Morari Shibo Sora, Madama Yechi. Amiane Sasane Kama. Yimya de Saint the Mora, Mabawene.
ပြောဆိုမှုတွေလုပ်ခိုင်မှုတွေဟာဆင်းရဲဒုက္ခနဲ့ပြဿနာတွေကိုဖြစ်ပေါ်စေတတ်တာဖြစ်တယ်။ဒါကြောင့်လူတွေအရင်ကစပြီးတော့မြင့်မြတ်တဲ့စိတ်တွေသဘောထားတွေကိုသိရှိနားလည်ပြီးတို့တွေစိတ်ကောင်းနှလုံးကောင်းထားတတ်ဖို့ကြိုးစားအထောက်ကြမှာဖြစ်တယ်လို့ဘုရားဘာသာဝင်နေနဲ့အရေးကြီးဆုံးမတဲ့ဆုံးမစကားကိုမှတ်သားကြ။ဘာကြောင့်လို့ဆိုလို့ရှိရင်စိတ်တေနနိယတိလောကောလောကကြီးကိုစိတ်ကဥဆောင်နေတာဖြစ်တော့မြင့်မြတ်တဲ့စိတ်ကမှကောင်းတဲ့ဘက်ကိုဥဆောင်မှဖြစ်ပြီးအောက်တန်းကြတဲ့စိတ်တွေကအောက်တန်းကိုပဲဥဆောင်တယ်လောကလူတွေကအစင်းမြင့်မြင့်နေချင်ကြတယ်အထက်တန်းရောက်ချင်ကြတယ်သို့သောစိတ်ဓာတ်နှိမ့်ချနေတဲ့ပုဂ္ဂိုလ်တွေကဘယ်နည်းနဲ့မှအထက်တန်းကိုရောက်ဖို့မရှိနိုင်ဒါကြောင့်မြင့်မြတ်တဲ့စိတ်မွေးမြူချရအတ္တသမပဏိတိလို့ခေါ်တဲ့မင်္ဂလာတရားဟာမိမိကိုယ်ကိုစိတ်နေသဘောထားကစပြီးပြုပြင်ပြီးကိုယ့်ကိုယ်ကိုအစစ်မြင့်အောင်ပြုလုပ်ခြင်းပဲဖြစ်တယ်။သမတိ7မျိုး14မျိုးထဲမှာအတ္တသမပဏိတိဆက်ဆိုတာအရေးကြီးဆုံးပဲဖြစ်တယ်ပေါ့။ဒါကြောင့်အရေးကြီးဆုံးလို့ပြောရမယ်ဆိုရင်တခြားအကြောင်း3ချက်ပြည့်စုံတော့လဲအတ္တသမပဏိတိပြတ်သွားပြီဆိုလို့ရှိရင်ဘုံဘုံကျသွားနိုင်ပေါ့နော်ပစ္စုပန်ကာလမှာအတ္တသမပဏိတိဟာအရေးကြီးဆုံးပဲမိမိကိုယ်ကောင်းဆုံးဖြစ်အောင်ပြုပြင်ထိမ့်သိမ့်နိုင်ခြင်းဆိုတာမိမိကိုယ်လို့ပြောတာမိမိစိတ်ကိုစိတ်ကစပြုပြင်နိုင်ရင်ဉာဏ်တွေဟာတဏှွယ်ငင်တစ်စင်ပါဖြစ်တယ်ကိုယ်စိတ်ကိုအကောင်းဆုံးဖြစ်အောင်ထားရမယ်ဥပမာတစ်ခုကြည့်သမ္ပတိ14မျိုးဆိုလက်ပတ်ပြီးတော့တုတ်တဲ့ကြီးပွားအောင်မြင်ကြောင်းတရား4မျိုးမှာပฏิရူပဒေသဝတ္တဆိုတဲ့တင်လျောက်ပတ်တဲ့အယမှာနေထိုင်ခြင်းသပ္ပုရိသဝတ္တယသူတော်ကောင်းနဲ့ပေါင်း၍သူတော်ကောင်းအမိရှိခြင်းအတ္တသမပဏိတိမိမိကိုယ်ကိုကောင်းအောင်ပြုပြင်ခြင်းနဲ့ပုပ္ပိသကတပုညတာရှေးကကုသိုလ်ကောင်းပြုခြင်းလို့ဆိုတဲ့သမ္ပတိ14မျိုးမှာပฏิရူပဒေသဝတ္တလည်းပြည့်စုံတယ်သပ္ပုရိသဝတ္တယဆိုတာလည်းပြည့်စုံတယ်ပုပ္ပိသကတပုညတာလည်းရှိတယ်အဲ့လိုအခြေအနေ3ရပ်ကောင်းနေတော့လေအတ္တသမပဏိတိပြတ်လို့ရှိရင်တော့အကုန်လုံးပြတ်စေသွားဥပမာတစ်ခုကြည့်ရှင်တေဝရအကြောင်းကိုလေ့လာကြည့်ရှင်တေဝရဟာအတိတ်ဘဝကကုသိုလ်ကောင်းမှုတွေလုပ်ခဲ့သူဖြစ်လို့ပုပ္ပိသကတပုညတာဆက်နဲ့ပြည့်စုံတယ်လို့ပြောပฏิရူပဒေသဝတ္တဆိုတာမြတ်စွာဘုရားရဲ့ဆွေတော်မျိုးတော်ထဲမှာမွေးဖွားရုံမြောက်မှာကမြတ်စွာဘုရားမိကိုကြည်ညိုတဲ့ယဟန်တော်တစ်ပါးဖြစ်သာသနာပေါ်ဝင်ခဲ့တာဖြစ်တယ်ပฏิရူပနဲ့လည်းပြည့်စုံတယ်မြတ်စွာဘုရားနဲ့ယဟန်သံဃာတွေလို့ဆိုတဲ့အမိကောင်းတွေလည်းရှိရှင်တေဝရမှာသမ္ပတိ7မျိုး3မျိုးလုံးပြည့်စုံနေတယ်သို့တော့အတ္တသမပဏိတိဆိုတဲ့ဆက်ပြတ်သွားတဲ့အခါအဝိဇ္ဇိထီအောင်ရောက်သွားတာပေါ့နော်အဆိုးတကအဆိုးဆုံးထီအောင်ရောက်ဒါကြောင့်မို့လို့ကိုယ့်ကိုကောင်းအောင်ပြင်မှုစိတ်နေသဘောထားကောင်းမှုဟာအရေးကြီးဆုံးဖြစ်တယ်ဆိုတာကိုမိမိတို့ကိုယ်တိုင်စိတ်ဉာဏ်သုံးသပ်ကြည့်ကြရမှာဖြစ်တယ်ဘလောက်ပဲပฏิရူပမှာပဲနေဘလောက်ပဲသူတော်ကောင်းတွေနဲ့ပေါင်းမြည်မြပင်ကုသိုလ်ကောင်းမှုတွေလုပ်ခဲ့အတ္တသမပဏိတိကိုယ့်ကိုပြုပြင်ထိမ့်သိမ့်မှုစိတ်ကိုကောင်းအောင်ထားတတ်မှုမရှိဘူးဆိုလို့ရှိရင်
ဒုက္ခရောက်သွားနိုင်တယ်ဆိုတာကိုသတိထားမှာဖြစ်တယ်။ဒါကြောင့်ကိုယ့်ကိုပြုပြင်မှုဟာသိအရေးကြီးစိတ်ကောင်းနှလုံးကောင်းထားဖို့မြင့်မြတ်တဲ့စိတ်နဲ့စိတ်ထားတွေဆိုတာသူ့ဘာသူအလိုလျောက်မြင့်မြတ်လာမှာမဟုတ်ပဲမိမိကိုယ်တိုင်ကမွေးမြူပြီးလေ့ကျင့်ပေးလို့မြင့်မြတ်တဲ့သဘောထားမျိုးတွေဖြစ်လာအောင်လုပ်ကြစိတ်ဆိုတာအကောင်းနဲ့လည်းပေါင်းမယ်အဆိုးနဲ့လည်းပေါင်းအောက်တန်းကြတာနဲ့လည်းပေါင်းတယ်ထက်တန်းကြတာနဲ့လည်းပေါင်းအဲ့ဒါပဲမြင့်မြတ်တဲ့သဘောတရားတွေနဲ့ပေါင်းမှမြင့်မြတ်တဲ့သဘောတရားဆိုဖြစ်မှာဖြစ်မြင့်မြတ်တဲ့စိတ်ဆိုတာဖြစ်ဘုရားမြတ်စွာရဲ့အဆုံးအမတရားတော်တွေထဲမှာမြင့်မြတ်တယ်ဆိုတဲ့စိတ်နေသဘောထားဟောကြားဆုံးမထားတာ၄မျိုးရှိတယ်ပေါ့အဲ့ဒီ၄မျိုးကမေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့ဗြဟ္မဝိဟာရတရား၄ပါးဗြဟ္မဝိဟာရဆိုတာမြင့်မြတ်သောစိတ်ထားဖြင့်နေထိုင်ကြောင်းတရား၄ပါးကိုဆိုလို့သို့သောဘုရားဝတ္တဝင်သူတော်စိတ်တွေဟာဗြဟ္မဝိဟာရတရား၄ပါးကိုလည်းသိတယ်ပြမစိုးတရား၄ပါးဆိုတာလည်းသိကြလက်တွေ့ကျင့်သုံးဖို့ထို့သိပြီးတဲ့နောက်မှာလက်တွေ့ကျင့်သုံးဖို့အလံဝေးမနေစေဖို့သတိထားမှာဖြစ်တယ်ပေါ့နော်သိတော့သိတယ်မကျင့်ဘူးဆိုလို့ရှိရင်အလံဝေးกว่าနေမှာဖြစ်တယ်အဲ့ဒီစိတ်နေသဘောထား၄ရာဟာမြင့်မြတ်တယ်တဲ့မြင့်မြတ်တယ်ဘာကြောင့်မြင့်မြတ်တာလဲလို့ဆိုလို့ရှိရင်သူအများနဲ့ဆက်ဆံတဲ့အပေါ်မှာအများပေါ်မှာမမှန်ကန်ကန်ဆက်ဆံတာဖြစ်သောကြောင့်မြင့်မြတ်တယ်အများနဲ့ဆက်ဆံတဲ့အခါမှာမှန်ကန်တဲ့သဘောထားတွေဖြစ်သောကြောင့်မြင့်မြတ်တယ်လို့ပြောတနည်းအားဖြင့်အများနဲ့ဆက်ဆံတဲ့အခါမှာအပြစ်ကင်းတဲ့ဆက်ဆံမှုဖြစ်သောကြောင့်မြင့်မြတ်တယ်အပြစ်ကင်းတယ်လို့သူဆိုတယ်ဒါကြောင့်ဗျမ္မဆိုတဲ့အဓိပ္ပာယ်ကမြင့်မြတ်သောအဲ့ဒီမြင့်မြတ်သောစိတ်နေသဘောထားဆိုတာနံပါတ်1ကမေတ္တာဆိုတာဟိတုပဟာရဘယ်သူနဲ့ပဲဆက်ဆံဘယ်သူနဲ့ပဲစုံစည်းတဏ္ဍလောကမှာရှိသမျှတရားအားလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ဟာမြင့်မြတ်တဲ့စိတ်ဓာတ်ပဲအားလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်နေသဘောထားဟိတံကာရလက္ခဏာအကျိုးစီးပွားကိုလိုလားတယ်ဆိုတာဘာလဲလို့ဆိုချမ်းသာဒုက္ခရာအကြောင်းတရားအခြေအနေကောင်းတွေကိုညှော်လင့်ပြီးအခြေအနေကောင်းတွေဖြစ်ပေါ်စေချင်တာကိုဟိတလို့ခေါ်တယ်ဒီနေရာမှာဟိတနဲ့ဒုက္ခကွဲကွဲပြားပြားသိဖို့လိုတယ်မြတ်စွာဘုရားဟောတဲ့တရားတော်တွေထဲမှာမြတ်စွာဘုရားလောကမှာပွင့်လာတာဘဟုဇနဟိတယဘဟုဇနဒုက္ခယတရားအများအကျိုးစီးပွားအတွက်နဲ့တရားအများချမ်းသာဖို့မြတ်စွာဘုရားပွင့်လာတယ်ဟိတနဲ့ဒုက္ခတူသလားလို့ဆိုမတူဘူးဟိတဆိုတာအကြောင်းတရားဒုက္ခဆိုတာအထူးအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အကျိုးချမ်းသာအကြောင်းမရှိဘဲနဲ့အကျိုးဆိုတာမရနိုင်အဲ့တော့ဟိတဆိုတာအကျိုးစီးပွားလို့ညမလို့ပြန်လေးရှိတော့လေအကျိုးတရားကိုပြောတာမဟုတ်ဘူးကောင်းကျိုးချမ်းသာတွေကိုပွားစည်းစေတတ်တဲ့အကြောင်းတရားလို့ဒီလိုနားလည်အောင်ဆိုလိုတာကအခြေအနေကောင်း condition ကိုပြောအခြေအနေကောင်းတယ်ဥပမာစိုက်ပျိုးရေးလုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေကမြေကောင်းတယ်မိုးလေဝသကောင်းတယ်ရေကောင်းတယ်
စိုက်ပျိုးရေးလုပ်ဖို့အခြေအနေကောင်းလို့ခေါ်တယ်အဲ့ဒီအခြေအနေကောင်းမရှိပဲနဲ့တိနံဖွံ့ဖြိုးခြင်းဆိုဖြစ်နိုင်တယ်နော်အယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းရောင်းရည်ဝယ်တာကောင်းတယ်ပွင့်လန်းတယ်နော်အဲ့ဒါအခြေအနေကောင်းလို့ခေါ်တယ်အဲ့ဒီအခြေအနေကောင်းပေါ်မှာမှီပြီးတော့မှချမ်းသာကြွယ်ဝလာမှုစီးပွားဥစ္စာတိုးတက်လာမှုကြောင့်ရရှိလာတဲ့ချမ်းသာကိုမှဒုက္ခလို့ခေါ်တာရသော်ဗျာပွင့်လာလို့အခြေအနေကောင်းတွေဆိုတာဘာလဲကုသိုလ်အကုသိုလ်ကွဲကွဲပြားပြားသိတယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာကွဲကွဲပြားပြားသိတယ်အဲ့ဒီလိုသိရှိလာခြင်းဟာအခြေအနေကောင်းတစ်ခုမသိတဲ့အခါမှာလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိဘူးဆိုရင်မလှုပ်တဲ့နာကိုလှုပ်တဲ့တယ်လို့ထင်တယ်လှုပ်တဲ့နာကြောင့်မလှုပ်တဲ့မှုလို့ထင်တယ်ထင်ပြီးတော့လွဲမှားစွာပြုလုပ်တော့ဟောဆိုကြရရဒါကြောင့်အခြေအနေကောင်းဆိုတာကုသိုလ်အကုသိုလ်သိခြင်းဟာအခြေအနေကောင်းအမှန်တရားကိုသိခြင်းဟာအခြေအနေကောင်းရသော်ပြပွင့်လာတဲ့အခါမှာဘာလုံးသင့်တယ်ဘာမလုံးသင့်ဘူးဆိုတာကွဲကွဲပြားပြားသိရဘဝရဲ့တာယာဝယ်ဆိုတာကိုလည်းသိတယ်ဘဝရဲ့စိတ်ပြည့်ညီငွေွယ်ဆိုတာလည်းသိတယ်အဲ့ဒီဘဝကထွတ်မြောက်ခြင်းထွတ်မြောက်ကြောင်းတရားဆိုတာကိုလည်းပဲသိအတ္တဒဆိုတဲ့ခြေနှက်ဆရာအာရိနဝဆိုတဲ့စိတ်ပြည့်ညီငွေွယ်ရာဒိဋ္ဌရဏဆိုတဲ့ထွက်ပေါက်ရသော်ပြပွင့်လာတဲ့အခါမှာကွဲကွဲပြားပြားသိရှိခွင့်ရကွဲကွဲပြားပြားသိရှိလာခြင်းဟာအခြေအနေကောင်းပဲအဲ့ဒီအခြေအနေကောင်းပေါ်မှီပြီးတော့အလုံးလုံးလို့ရလာတယ်ရလက်ကြတော့ဒုက္ခဟိတဒုက္ခလို့ခေါ်မြတ်စွာဘုရားကသရဝါတွေမှားတယ်ဆိုတာကိုဟာအုံဖွားနဲ့မှားတာမဟုတ်ဘူးနော်မြတ်စွာဘုရားကိုဘုရားဗဒဝင်တွေကိုးကွယ်နေကြတာဘာရည်ရွယ်ချက်နဲ့ကိုးကွယ်တာလဲအမှန်တရားကိုသိအောင်လမ်းညွှန်ပြသဆုံးမတော့မူထက်လို့မြတ်စွာဘုရားထံကအမှန်တရားတွေသိဖို့အတွက်ဘုရားကိုကိုယ်စိတ်ကထားတာဖြစ်တယ်မြတ်စွာဘုရားကိုယ်ွယ်လို့စီးပွားတက်တာဒီလိုဟာမျိုးမျှော်လင့်တာမဟုတ်ဘူးနော်မြတ်စွာဘုရားပွင့်လာသည့်အတွက်ကြောင့်အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးခွဲခြားတတ်လာဒါဟာကြီးမားတဲ့ဟိတဖြစ်တယ်လောကလူတွေဟာမသိခြင်းဟာအလုံးဆိုးဝါးမသိခြင်းကြောင့်မှားမှားယွင်းယွင်းနေဖြစ်တယ်ဒါကြောင့်ဟိတဆိုတာအခြေအနေကောင်းမြတ်စွာဘုရားကိုယ်တိုင်ကသရဝါတွေကိုကဲတင်နေဆိုတဲ့နေရာမှာဟိတိပဝတ္တနေနအာဟိတာသနိဝတ္တနေနတတ္တနံဘယံဟိန္တတိသရဝါတွေကိုကဲတင်ပုံကဲတင်နည်းကသရဝါတွေရဲ့တဏ္ဍာမှာအခြေအနေကောင်းတွေကိုဖြစ်ပေါ်စေခြင်းအခြေအနေဆိုးတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေမှာရှောင်ရှားစေခြင်းဆိုတဲ့ဒီလုပ်ငန်းနှစ်ခုနဲ့သရဝါတွေကိုကဲတင်အဲ့ဒါတော့ရှင်းရှင်းလေးပဲမိဘတွေဆရာသမားတွေကကိုယ်သားသမီးကိုဗာပြောလဲဒါမလုံးနဲ့ဒါလုပ်ဒါပဲပြောတာမဟုတ်လားအကျဉ်းချုပ်လိုက်လို့ရှိရင်မင်းဒါမလုံးနဲ့ဒါလုပ်ဒါမလုံးနဲ့ဆိုတာဆိုးကျိုးဖြစ်နိုင်တဲ့အရာဒါမလုံးနဲ့ဒါလို့ဆိုတာကောင်းကျိုးချမ်းသာကိုရစေနိုင်တဲ့အလုပ်ကိုလည်းမြတ်စွာဘုရားလမ်းညွှန်တာလဲဒီနှစ်ခုပဲဟိတနဲ့အာဟိတကောင်းကျိုးကိုဖြစ်ပေါ်စေတဲ့အရာတွေကဟိတဆိုးကျိုးကိုဖြစ်ပေါ်စေတဲ့အရာတွေကအာဟိတဟိတကိုလမ်းညွှန်ပြပြီးအာဟိတမှာရှောင်ရှားစေခြင်းပဲမြတ်စွာဘုရားသရဝါတွေကိုကဲတင်တာအဲ့ဒီနဲ့မြတ်စွာဘုရားကဒုက္ခကိုတိုက်ရိုက်ပေးတာမဟုတ်ဘူးလို့ဒီလိုဆိုလို့လေနော်ဘဟုဇနာဟိတယဘဟုဇနာဒုက္ခယသရဝါတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့အခါမှာဟိတကိုဖြစ်အောင်လုပ်ပေးဒါရှင်းရှင်းလေးစဉ်းစားကြည့်မိဘတွေဟာကိုယ်သားသမီးကိုချစ်ကြပစ္စည်းဥစ္စာနဲ့တတ်နိုင်တယ်သားသမီးကိုချစ်တော့သားသမီးပင်မမှလည်းစိုးတယ်
သို့သောသာသမီပညာတတ်ကြီးဖြစ်စေခြင်းပညာတတ်ကြီးဖြစ်စေခြင်းလို့မိဘတွေကလှုပ်ပေးနိုင်တဲ့အတိုင်းအတာကဘာလဲငွေကြေးတနာအသုံးချပြီးကြောင်းကောင်းကောင်းထားပေးမယ်ဆရာကောင်းထံအပ်ပေးမယ်ဒါပဲလှုပ်ပေးနိုင်တယ်နော်ပညာတတ်ကြီးဖြစ်အောင်မိဘလှုပ်ပေးနိုင်ဘူးအခြေအနေတစ်ခုပဲဖန်တီးပေးလို့ရတယ်လို့သူတို့ဆိုလို့တယ်ပေါ့ကိုသားသမီးကိုတထေးဖြစ်စေခြင်းနဲ့ဆိုရင်လည်းအခြေအနေတစ်ခုပဲဖန်တီးပေးလို့ရမှာအခြေအနေတစ်ခုပဲဖန်တီးပေးလို့ငွေကြေးတနာထောက်ပံ့မယ်နော်ဒါပဲဖန်တီးလို့ရတယ်သူကိုယ်တိုင်ကြိုးစားမှဒုက္ခဆိုတာရမှာဖြစ်တယ်ရသော်ဘုရားဟာလည်းဒီတိုင်းပဲသရဝါတွေကိုကဲတင်တယ်ဆိုတာဟိတဆိုတဲ့ကုသိုလ်တရားတွေဖြစ်အောင်လမ်းညွှန်ပြပြီးတော့အာဟိတဆိုတဲ့အကုသိုလ်တရားတွေကရှောင်ရှားစေခြင်းဖြင့်သရဝါတွေကိုကဲဟိတနဲ့ဒုက္ခအခြေအနေကောင်းရှိမှဒုက္ခဆိုတဲ့ချမ်းသာလာတယ်အဲ့ဒါကြောင့်စာပေကျမ်းကမှာဘယ်လိုဆိုတော့ဆိုဒုက္ခကာရဏံဟိတံဒုက္ခရာခြင်း၏အကြောင်းသည်ဟိတတတ္တဖလံဒုက္ခအဲ့ဒီဟိတရဲ့အကျိုးတရားကဒုက္ခလို့ဟိတနဲ့ဒုက္ခကိုကိုယ်ကိုယ်ပြပြခွဲပြအကြောင်းတရားကိုဖန်တီးပေးခြင်းဖြင့်သာလေအကျိုးရနိုင်တာဖြစ်တယ်ဒါကြောင့်မို့လူတွေဟာစိတ်ကောင်းနှလုံးကောင်းထားခြင်းဆိုတာဟာအကြောင်းတရားတစ်ခုများပဲဖြစ်တယ်စိတ်ကောင်းနှလုံးကောင်းထားခြင်းကြောင့်မြင့်မြတ်သောစိတ်ထားကြောင့်ထိုမြင့်မြတ်တဲ့စိတ်ထားကြောင့်ဖြစ်ပေါ်လာမဲ့အကျိုးတရားတွေကဒုက္ခမြင့်မြတ်တဲ့စိတ်နေသဘောထားတွေကဟိတလို့သူတို့ခွဲခြားမှတ်သားမှာဖြစ်အဲ့တော့မြင့်မြတ်တဲ့စိတ်ဓာတ်မရှိဘဲနဲ့ဒုက္ခဆိုမရနိုင်ဘူးခိုင်မာတဲ့ဒုက္ခမျိုးမရနိုင်ဘူးအေးဒါကြောင့်မို့ဘုန်းကြီးတို့တွေမြင့်မြတ်တဲ့စိတ်နေသဘောထားတွေထားပြီးဆိုရင်အလုံးပေါ်မှာဒုက္ခကိုပေးလို့မရတော့ဘာပေးရအောင်ဟိတဆိုတာပေးရအခြေအနေကောင်းတွေရရှိကြပါစေအလုံးအဆင်ပြေကြပါစေဒါဟိတုပကာရလက္ခဏာမေတ္တာမေတ္တာဆိုတာသရဝါတွေပေါ်မှာအကျိုးစီးပွားကိုဖြစ်စေခြင်းနဲ့ဆန္ဒအဲ့ဒီဟာမုံမြတ်တဲ့စိတ်တွေသဘောထားလို့သူတို့ပြောတာနော်မေတ္တာဆိုတာမေတ္တာဘုရားကိုရွတ်နေရမယ်အနေထားမျိုးမဟုတ်ဘူးမိမိစိတ်ဓာတ်ကိုကအများခေါင်းစားစေခြင်းနဲ့စိတ်ဓာတ်ဖြစ်နေဖို့လိုအပ်တယ်။ဘာကြောင့်လို့ဆိုရင်မေတ္တာဘုရားဆိုတာရတာရွတ်ကြတယ်လေတစ်ခါတလေကျရတာရွတ်ပြီးအဓိပ္ပာယ်တောင်းမစင်စားရင်အလေးနဲ့သိချင်မှသိမှာပေါ့။ဒါကြောင့်မို့မေတ္တာရဲ့သဘောတရားဟာအမုန်းကင်းစင်ရမယ်ကိုယ့်ရဲ့ရင်ထဲနှလုံးထဲမှာတစ်ဖက်သားပေါ်မှာခြေနှက်တာမခြေမနှက်ဖြစ်နေတာမရှိဘူးမုန်းနေတာမရှိဘူးပျက်စီးစေလိုတဲ့စိတ်တွေမရှိဘူးအလုံးအစဉ်ပြေစေခြင်းနဲ့စိတ်ဓာတ်တွေမွေးတာဟာဒါမေတ္တာလို့ခေါ်တယ်ဒါမြင့်မြတ်သောစိတ်နေသဘောထားပဲအဲ့ဒီမြင့်မြတ်သောစိတ်နေသဘောထားမေတ္တာကိုအခိုင်အမာထားလိုက်ပြီဆိုလို့ရှိရင်အများနဲ့ပတ်သက်လာတဲ့အခါမှာကိုမေတ္တာထားသလိုဖြစ်မလာတဲ့ပုဂ္ဂိုလ်ရှိတယ်ဖြစ်လာတဲ့ပုဂ္ဂိုလ်ရှိတယ်ကိုကလုတ်ပေးနိုင်တာတော့မဟုတ်ဘူးအကုန်လုံးဒီလူတယောက်ကြီးပွားတိုးတက်စေခြင်းနဲ့မေတ္တာထားတယ်သို့တော့သူဟာကိုမေတ္တာထားသလိုဖြစ်မလာပဲနဲ့ဆဲတော့ကလည်းကြုံရတယ်အဲ့ဒီပုဂ္ဂိုလ်မျိုးပေါ်ကြတော့ဘာဖြစ်လဲသူ့ရဲ့ဒုက္ခကိုမရှုရဲ့မနေစိတ်ဒီဆင်းရဲဒုက္ခကလွတ်စေခြင်းနဲ့စိတ်နေသဘောထားတစ်ခုထပ်ပေါ်လာခုနကအကျိုးစီးပွားကိုလိုလားတဲ့စိတ်ကမေတ္တာစိတ်ထဲမှာဖြစ်ပေါ်လာတာကမေတ္တာဆင်းရဲဒုက္ခရောက်သွားတဲ့ပုဂ္ဂိုလ်ပေါ်မှာကြတယ်ထိုအခက်ခဲတွေကနေလွန်မြောက်သွားစေခြင်းတာသူ့ရဲ့ဒုက္ခကိုကိုယ်ချင်းစာပြီးတော့အဲ့ဒီဒုက္ခကမြန်မြန်လွတ်စေခြင်းတာကရုဏာဆို
မေတ္တာရှိရင်ကရုဏာဖြစ်ဖို့ရတယ်အလွန်ကြီးခဲလာတော့တာမဟုတ်တော့ဘူးဒါမို့မေတ္တာကိုအခိုင်အမာတည်ဆောက်ကြအောင်နောက်တစ်ခါကိုကမေတ္တာထားတဲ့ပုဂ္ဂိုလ်တူတယောက်ကမေတ္တာထားတဲ့ပုဂ္ဂိုလ်တွေဟာအောင်မြင်ကြီးပွားလာပြီဆိုရင်ကိုမေတ္တာထားတိုင်းဖြစ်လို့ဝမ်းသာကြည်နူးမှုကဖြစ်တာအဲ့တော့မေတ္တာခိုင်မာလို့ရှိရင်မုဒိတာဖြစ်ဖို့လည်းမခဲရင်တော့အကယ်၍ကိုမေတ္တာကမခိုင်မာဘူးဆိုရင်ဘာဖြစ်လာလဲjealousyဆိုရင်အိတ်တာဖြစ်လာပြန်အဲ့ဒါကြတော့အမုန်းနဲ့တွဲဖက်လာပြန်ကိုယ့်ရဲ့သားမနာလို့ဆိုတာဖြစ်လာမေတ္တာကြောင့်ကိုယ်ဟာကြီးပွားတိုးတက်စေခြင်းနဲ့ကိုတိုးတက်စေခြင်းတဲ့အတိုင်းသူကကြီးပွားတိုးတက်သွားတယ်ဆိုဝမ်းသာနိုင်ရမယ်လို့ဆိုလို့အဲ့ဒီဝမ်းသာနိုင်မှုဟာမှန်ကန်တဲ့လမ်းကြောင်းမှန်ကန်တဲ့စိတ်တွေသဘောထားပဲအဲ့ဒါလို့ဝမ်းသာနိုင်ခြင်းကမုဒိတာဥပိ္ပခာဆိုတာကြောင့်ချစ်ချင်းမုန်းခြင်းကြောင့်ချစ်ချင်းမုန်းခြင်းကိုအကြောင်းပြုပြီးတော့တရားတူတယောက်ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ပြည့်ပြည့်မှုမရှိအောင်ညံ့ညံ့တာတာတွေးတောဆင်ခြင်တတ်တဲ့ရှင်းကျက်တဲ့စိတ်နေသဘောထားကဥပိ္ပခာအရာထဲမှာပြောနေကြတဲ့မတဲ့လို့မခေါ်မပြောတဲ့ဥပိ္ပခာမဟုတ်ဘူးနော်မတဲ့လို့ရှိရင်လူတွေကပြောလိုက်တယ်ဥပိ္ပခာရှုဥပိ္ပခာထားလိုက်အစင်မပြေဒီလူကိုပြစ်ထားလိုက်ဆိုတဲ့အဓိပ္ပာယ်မျိုးပြောအဲ့တော့ဥပိ္ပခာဆိုတဲ့အဓိပ္ပာယ်ကအဲ့ဒါမျိုးမဟုတ်ချစ်ချင်းကြောင့်လည်းအစွမ်းရောက်မသွားဘူးမုန်းတီးခြင်းကြောင့်လည်းအစွမ်းမရောက်သွားဘူးချစ်ချင်းလည်းမပါဘူးမုန်းခြင်းလည်းမပါဘူးမြတ်တာတဲ့စိတ်နေသဘောထားလို့သူတို့ဆိုလို့တယ်ပေါ့တည်ငြိမ်တိမှတ်တဲ့သဘောတရားအင်္ဂလိပ်လို equanimity လို့ခေါ်တယ်တိမှတ်တဲ့သဘောတရားကိုဆိုလို့တယ်ပေါ့နော်အဲ့ဒီဥပိ္ပခမျိုးဟာတော့စိတ်နေသဘောထားထဲမှာပို့ပြီးတော့မြင့်မြတ်တယ်လို့သူတို့ပြောအဲ့တော့လူတိုင်းဟာမြင့်မြတ်တဲ့စိတ်ထားတွေကိုထားနိုင်မယ်ဆိုလို့ရှိရင်မြင့်မြတ်တဲ့စိတ်ထားကိုအကြောင်းပြုပြီးတော့အဲ့ဒီပုဂ္ဂိုလ်ကမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်စိတ်ထားမြင့်မြတ်သည့်အတွက်ကြောင့်မြင့်မြတ်တဲ့ပုဂ္ဂိုလ်ကရောက်သွားအဲ့ဒီလိုအနေထားမျိုးရောက်အောင်ကျင့်ဆောင်ကြရမှာဖြစ်တယ်နော်အဲ့ဒီလိုကျင့်ဆောင်နိုင်မှမြင့်မြတ်သောစိတ်သဘောထားတွေတရားတွေအလုံးပေါ်မှာအခိုင်အမာထားနိုင်ပြီကိုယ့်ရဲ့ထဲမှာမြင့်မြတ်တဲ့တရားတွေကိန်းပြီးတော့မြင့်မြတ်တဲ့ဘဝကိုရောက်ကြမှာဖြစ်တယ်အဲ့ဒါထားနိုင်မှုအမှန်တမ်းအရေးကြီးတယ်အဲ့တော့မေတ္တာရဲ့သဘောတရားလေးကိုလေ့လာကြည့်ရအောင်မေတ္တာဆိုတာဟာဗျာအလုံးလည်းသိနေကြတယ်ပေါ့မေတ္တာအကျဉ်းချင်းကတော့သိနေကြတယ်မေတ္တာကိုလေ့လာသုံးသပ်တဲ့အခါမှာမေတ္တာရဲ့သွင်ပြင်လက္ခဏာသိရမေတ္တာရဲ့ဆောင်ရွက်တဲ့ကိစ္စကိုသိဖို့လိုတယ်ရှင်တဲ့နှလုံးထဲမှာမေတ္တာရဲ့ပုံရိပ်ကိုလည်းအသိဉာဏ်ထဲမှာပေါ်လာတဲ့မေတ္တာရဲ့ပုံရိပ်ကိုလည်းသိရအဲ့ဒီမေတ္တာတရားဟာကိုယ့်ရဲ့ထဲမှာဘယ်လိုဖြစ်အောင်လုပ်ရမလဲဆိုတာကိုလည်းသိရမှာဖြစ်တယ်ပေါ့အဲ့တော့မေတ္တာတရားဆိုတာဟာသူ့ရဲ့သွင်ပြင်လက္ခဏာရှုတော့မှကြည့်မယ်ဆိုလို့ရှိရင်ဟိတကာရပဝတ္တိလက္ခဏာတစ်ဖက်သားကိုကြီးပွားတိုးတက်စေခြင်းနဲ့အခြေအနေကောင်းတွေနဲ့ပြည့်စုံစေခြင်းနဲ့ဆိုတဲ့သဘောတဘာဝလက္ခဏာဟာမေတ္တာရဲ့လက္ခဏာပဲဘယ်သူပဲဖြစ်ဖြစ်တိုးတက်တာကြည့်ခြင်းနဲ့ချမ်းသာတာကြည့်ခြင်းနဲ့ဆင်းရဲဒုက္ခရောက်တာမကြည့်ခြင်းအလုံးဟာအစဉ်ပြေစေခြင်းနဲ့ကြီးပွားတိုးတက်စေခြင်းနဲ့ဆိုတဲ့အနေအထားမျိုးစိတ်ထဲမှာဖြစ်ပေါ်ဘယ်သူပဲဖြစ်ဖြစ်ကောင်းစားစေခြင်းနဲ့
ပညာသင်နေကြတဲ့ကလေးတွေပညာတတ်စေခြင်းနဲ့စီးပွားဥစ္စာချုပ်မဲ့တဲ့ကလေးတွေစီးပွားဥစ္စာနဲ့ပြည့်စုံစေခြင်းမကြမ်းမမာဘူးဆိုရင်ကြမ်းမာစေခြင်းနဲ့မပြည့်စုံဘူးဆိုရင်ပြည့်စုံစေခြင်းနဲ့စိတ်ထဲမှာလိုအပ်ချက်ကိုဖြည့်ပြီးသူ့ရဲ့ပြုံးရွှင်တဲ့မျက်နှာအစဉ်ပြေးနေတာကိုမြင်မြင်တဲ့သဘောတရားဟာမေတ္တာပဲလို့သူဆိုလို့ပေါ့နော်အဲ့ဒီမေတ္တာကအဲ့ဒီလိုမေတ္တာရှိလာလို့ရှိရင်ကိုတက်နိုင်တဲ့ဘက်ကသူ့ရဲ့ဆောင်ရွက်မှုကိစ္စကဟိတုပတံဟာရရတဟိတဥပတံဟာရခြင်းနဲ့ကောင်းအောင်ဖန်တီးပေးမေတ္တာရှိတဲ့တိုင်ကလေးတယောက်ချုံငယ်နေတယ်ဆိုရင်ဖြည့်ဆည်းပေးလိုက်အသိဉာဏ်အားနဲ့နေတယ်ဆိုလို့ရှိရင်တည်တည်ချာချာညာညာထားတာသင်ကြားပေးတယ်ပစ္စည်းဥစ္စာချုံငယ်နေတယ်ဆိုရင်လည်းဖြည့်ဆည်းပေးတယ်စိတ်အားငယ်နေတယ်ဆိုရင်လည်းစိတ်အားဖြည့်ပေးစသဖြင့်လိုအပ်ချက်တွေလှုပ်ဆောင်ပေးတာလက်တွေ့ဖော်ဆောင်ပေးခြင်းကိစ္စရှိတယ်စိတ်ဓာတ်အနေနဲ့ကအကျိုးစီးပွားကိုလိုလားတယ်လက်တွေ့အနေနဲ့လည်းအကျိုးစီးပွားဖြစ်ရဖြစ်ကြောင်းကိုနှုတ်အားဖြင့်ပြောပေးတယ်ကိုယ်ဒီလျောက်အားဖြင့်လှုပ်ဆောင်ပေးတယ်ဒါမေတ္တာရဲ့ဆောင်ရွက်မှုကိစ္စတွေပဲနော်ဒါပြင်မေတ္တာရဲ့ပုံရိပ်ကိုဘယ်လိုမြင်ရတော့လို့ဆိုမေတ္တာရဲ့ပုံရိပ်ကအာဃာတဝိနည်းပစ္စုပ္ပတ္ထာနာမေတ္တာရဲ့ပုံရိပ်ဟာဘယ်လိုထင်လာတော့ဆိုအမုန်းကင်းစင်တဲ့ပုံရိပ်ပဲအဲ့တော့တကယ်မေတ္တာရှိပြီဆိုရင်ကြည့်လိုက်ကိုယ့်ရိပ်တွေကမုန်းနေသေးလားဒီလူပေါ်မှာသူကြည်ပွားတာကိုမကြည့်ချင်ဘူးလားမျက်စိထဲမှာထောလောကန့်လန့်ဖြစ်နေသလားဘယ်သူဖြစ်အမြင်မကြည့်ဘူးဘယ်သူပေါ်ဖြစ်အစာမကြည့်ဘူးဆိုတာတွေမရှိပဲနဲ့အလုံးပေါ်မှာဘယ်သူပဲတွေးလိုက်ရှင်တဲ့နှလုံးထဲကအမုန်းတရားဖြစ်ဘယ်တော့မှမရှိဘူးအမုန်းကင်းစင်နေတဲ့အနေအထားလေးကိုတွေ့မြင်ရရင်ဒါမေတ္တာရဲ့ပုံရိပ်ပဲလို့ဒီလိုသိရမှာပစ္စုပ္ပတ္ထနာဆိုတာအသိဉာဏ်ထဲမှာပေါ်လာတဲ့ပုံရိပ်အာဃာတဝိနည်းအမုန်းနေကင်းစင်နေတယ်ဘလို့တွေးသူ့ပေါ်မှာမုန်းတယ်ဆိုတာမရှိဘူးအဲ့ဒါလိုအမုန်းကင်းစင်တဲ့ပုံရိပ်တွေပေါ်လာတာဒါမေတ္တာပဲဒါဖြင့်ဒီမေတ္တာတရားကိုဘလို့တိဆောက်ရမလဲတူတယောက်ပေါ်မှာတိဆောက်ခြင်းနဲ့အလုံးပေါ်မှာတိဆောက်ခြင်းနဲ့အဲ့ဒါလိုတိဆောက်မယ်ဆိုရင်ဘလို့တိဆောက်မလဲလူတူတယောက်ရဲ့အကျိုးစီးပွားကိုလူလားတဲ့မေတ္တာစိတ်ဖြစ်ဖို့ဆိုတာလွယ်ကူတာတော့မဟုတ်ဘူးရှင်ထဲမှာပြိုးဖို့လိုတယ်ပေါ့နော်ပြိုးတဲ့အခါမှာလူဆိုတာအကောင်းနဲ့ဆိုရောနေတာကိုယ်ပေါ်လဲဆိုခြင်းဆိုမယ်ကိုယ်ပေါ်လဲကောင်းခြင်းလဲကောင်းမယ်အကောင်းလဲရှိမယ်ဆိုလဲရှိမယ်ရောနေမယ်အဲ့လိုရောနေတတ်တဲ့သဘောတရားရှိတာလို့ရှိရင်မေတ္တာဘယ်လိုပြိုးမလဲလူတယောက်ပေါ်မှာမေတ္တာပြိုးခြင်းပြီဆိုရင်ဘယ်လိုပြောရလဲဆိုရင်မနာပဘာဝဒသနပရဌာနာကိုမေတ္တာပြိုးမဲ့ပုဂ္ဂိုလ်တွေသူမှမယ်ပုဂ္ဂိုလ်သတ်မှတ်ချက်မရှိဘဲနဲ့အားလုံးပေါ်မှာမေတ္တာပြိုးမယ်ဆိုလို့ရှိရင်ခေါင်းထဲမှာပေါ်လာမယ်ဘယ်ကောင်ကတော့လူဆိုးပဲဘယ်ကောင်ကတော့မကောင်းဘူးဘယ်သူကတော့လူမိုက်ပဲနဲ့ဆိုခေါင်းထဲမှာအဆိုးတွေလည်းပေါ်လာမှာပဲအကောင်းတွေလည်းပေါ်လာနော်အကောင်းတွေမှာလည်းပဲလူတွေကဘယ်လူကတော့မာနကြီးတယ်ဘယ်လူကတော့မဟုတ်တာတွေဘယ်လူကတော့ငါပေါ်ဆောင်းမြောင်းပြောတတ်တယ်ဆိုတာတွေလည်းကိုယ်နဲ့ပတ်ဝန်းကျင်မှာထိတွေ့ဘူးတာတွေပေါ်မှာသွားပြီးတော့ရှုမြင်နေတတ်တယ်ပေါ့နော်အဆိုးတွေကခေါင်းထဲမှာပေါ်လာတယ်အဲ့လိုပေါ်လာလို့ရှိရင်အဆိုးတွေကိုဖျောက်ကောင်းတဲ့အကွက်ကလေးကိုရှာပြီးတော့မေတ္တာပွားပါလူတိုင်းဟာအဆိုးကြီးမရှိပါဘူးအကောင်းလေးကိုရှာလိုက်ပါလို့ဒီလိုဆိုလို့ပေါ့ရှင်တွေက
အမုန်းစိတ်ကိုဖျောက်ဖို့ဆိုတာအစင်းနဲ့ဖျောက်ဖို့လိုတယ်ပေါ့အာဂတပฏิဝိနည်းသုတ်တံမှာကိုယ့်ရင်ထဲကအမုန်းဖျောက်ဖို့ဖျောက်နည်းကိုမြတ်စွာဘုရားဟောတာရှိပထမသူ့အကျိုးစီးပွားကိုလိုလားတဲ့စိတ်ကိုမွေးလိုက်ပါမွေးလို့မရဘူးသူလှုပ်ထားတာတွေတတိယပြီးတော့မွေးလို့မရဘူးသူ့ကိုကောင်းစားစေခြင်းနဲ့စိတ်ဘလို့မှလှုပ်လို့မရဘူးဆိုရင်ဘာလို့ကရုဏာထားလိုက်ပါလူဆိုတာကကရုဏာဆိုတာအပေါ်စီးကကြည်တာမေတ္တာကြတော့ဓာတ်လူကြည်တာဖြစ်တယ်အပေါ်စီးကကြည်ရင်လူကလွယ်တယ်လေတနာစရာပဲဆိုရင်တော့သူကအပေါ်စီးကကြည်လိုက်တဲ့သဘောပဲသူကစင်မပြေဖြစ်နေတဲ့တနာစရာပုဂ္ဂိုလ်တယောက်ပဲလို့ဒီကရုဏာထားလိုက်ပါတဲ့အကျဉ်းတရားထားလိုက်ပါအဲ့တော့အဲ့ဒီကျင်နာတရားထားလို့တောင်မပြောက်ဘူးဆိုလို့ရှိရင်ဘာလို့ရမလဲဥပိ္ပခထားလိုက်ပါတဲ့သူ့ရဲ့လုပ်ရက်တွေကိုထည့်ပြီးတော့မစင်စားနဲ့တရားတရားအနေနဲ့သာထားလိုက်ချစ်ချင်းမုန်းချင်းကင်းအောင်နေလိုက်အဲ့ဒါလည်းမပြောက်ဘူးဆိုလို့ရှိရင်သူလည်းသူကံနဲ့သူငါလည်းငါကံနဲ့သူ့ကိုချစ်မုန်းနေလို့ဘာအကျိုးရှိမှတော့ဆိုတဲ့ကမ္မတက္ကတာစဉ်းစားလိုက်ပါအဲ့လိုလုပ်လို့ရှိရင်အမုန်းစိတ်ကပျောက်သွားတယ်အဲ့လိုတောင်မပျောက်ဘူးဆိုရင်တော့မေ့ထားလိုက်တော့တဲ့သူ့မစဉ်းစားနဲ့သူတို့ဆိုလို့အာဂတဖြောင်းနေမေ့ထားလိုက်ခေါင်းထဲကိုမထည့်နဲ့တော့တတိယရင်တော့မုန်းတဲ့စိတ်ကပေါ်လာအောင်မှာအဲ့ဒါကြောင့်မေ့ထားလိုက်လို့သူတို့ဆိုလို့အဓိကကောင်းဘက်ကိုရှာမေတ္တာကိုပွားဆိုပြီးလူတယောက်ရဲ့ကောင်းတဲ့အနေအထားလေးကိုကြည့်ပြီးတော့မေတ္တာကိုပြိုးရမှာဖြစ်တယ်။ပြိုးလာလို့အရှင်ရလာလို့ရှိရင်မေတ္တာခိုင်မာလာမှာဖြစ်တယ်။ဟုတ်ပြီကိုမေတ္တာတကယ်ကိုတန့်စင်တဲ့မေတ္တာဟုတ်ကဲ့လား။တခါတည်းမေတ္တာရောင်ရောင်ဆောင်ပြီးတော့မဟုတ်တာကဝင်လာတတ်သေးတယ်။ဒါကြောင့်မို့တန့်စင်တဲ့မေတ္တာဖြစ်ဖို့ဘာလုပ်ရမလဲကိုမေတ္တာတန့်စင်သလားဆိုလို့ရှိရင်အမုန်းကင်းသွားပြီဆိုရင်ဒါတန့်စင်တဲ့မေတ္တာလို့ခေါ်နော်အမုန်းတရားလုံးဝပျောက်သွားပြီဆိုရင်တန့်စင်တဲ့မေတ္တာလို့အမုန်းကင်းစင်ယုံမြမကဘူးချစ်စိတ်ဝင်လာပြီဆိုရင်တော့ပြတ်သွားပြန်အဲ့ဒီမေတ္တာတဏှာရာဂဖက်ရောက်သွားတယ်အဲ့တော့မေတ္တာမှာအနှောင့်အယှက်နှစ်ခုရှိတယ်အနိကအနှောင့်အယှက်နဲ့အဝေးအနှောင့်အယှက်အနိကအနှောင့်အယှက်ကမေတ္တာနဲ့သဘာဝချင်းဆင်တူတဲ့ရာဂချစ်ခင်မှုရာဂကမေတ္တာရောင်ရောင်နဲ့သူဒါကြောင့်မလို့အရာထဲမှာတွဲသုံးတော့သူ့ပေါ်မှာမေတ္တာရှိတယ်ငါပေါ်မေတ္တာရှိတယ်ပြောနေကြတယ်အဲ့ဒါကဒီမေတ္တာပြောတာမဟုတ်ဘူးနော်မေတ္တာရှိတယ်နဲ့အရာထဲမှာပြောနေကြတယ်မေတ္တာမျှကြတယ်လို့ဘာလို့ပြောကြတာဒီမေတ္တာမဟုတ်ဘူးအဲ့ဒါအလွယ်သုံးစားလုပ်နေတာဖြစ်တယ်တကယ်ကတော့တဏှာရာဂစိတ်သာဖြစ်တယ်တဏှာရာဂဆိုတဲ့သဘောတရားဟာကိုယ့်အတွက်ကြည့်တာကိုယ့်အတွက်ကြည့်တယ်ဆိုတာဘယ်လိုတော့ဆိုတာလူတွေဟာတယောက်နဲ့တယောက်ချစ်တယ်ဆိုတာဟာချစ်ကြတယ်ခင်ကြတယ်ဆိုတာသူ့ကိုမြင်နေရရင်သူ့အတန်ကြားနေရရင်စိတ်ချမ်းသာတယ်အဲ့ဒီချမ်းသာတာကိုလိုချင်တာပဲအမှန်ပဲသူကကိုယ့်ကိုအဲ့ဒီလိုချမ်းသာအောင်လုပ်မပေးနိုင်ဘူးတပူပူတိုက်လို့စိတ်ငြိမ်အောင်လုပ်လို့ရှင်ကွဲကြပြန်အောင်အဲ့ဒါနော်ကိုယ့်ကိုစိတ်ငြိမ်အောင်လုပ်ရင်ကွဲသွားပြန်တယ်အဲ့တော့မေတ္တာအစစ်ကြတော့အဲ့ဒါလိုမဟုတ်ဘူးမေတ္တာအစစ်ဟာအမုန်းကင်းစင်မှုသာဖြစ်တယ်ပေါ့အမုန်းကင်းစင်သွားရင်မေတ္တာဖြစ်သွားပြီတဏှာနဲ့ချစ်စိတ်ဝင်လာပြီဆိုရင်မေတ္တာပြတ်သွားပြန်ပြီသို့တော့အဲ့ဒါကိုမေတ္တာပြတ်တယ်လို့မသိကြဘူးတို့တွေမေတ္တာပျက်စီးသွားခြင်းနဲ့ဖြစ်တယ်ဒါကြောင့်မို့မေတ္တာကိုတိတိမတ်မတ်ထိမ့်သိမ်းဆောက်ရှောက်ပြီးပွားများဖို့ဆိုတာခရင်တယ်လို့ပြောတယ်မေတ္တာစိတ်မေတ္တာမှန်ကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစား
Pyabada upatamo tampati among saiti machinate saiti tupama balu tui maporo busoin koye meta omyendwa thodo tupama tweta sai phit twa bi soyin no meta phit pyan di lo so lo be no tanaraga di meta ye anika yandu anika anawshet phit bi doda kado awe yandu awe anawshet phit de အဲ့တော့မေတ္တာကိုကာကွယ်ဖို့ရအတွက်တဏှာယံကလည်းကာကွယ်ရမယ်ဒေါသယံကလည်းကာကွယ်ရမယ်ဒီနှစ်ခုလုံခြုံစိတ်ချရမှာကိုယ်တဏ္ဍာမှာမေတ္တာဆိုခိုင်မာမှာဖြစ်တယ်အဲ့ဒီမေတ္တာသဘောတရားကိုနားလည်ပြီဆိုလို့ရှိရင်တော့ကရုဏာခြေနေတစ်ခုကိုယ်နဲ့နှိမ့်ချသွားပြီဆိုလို့ရှိရင်သို့မဟုတ်ယတနာရှိနေတယ်အခက်ခဲတွေကျုံနေတယ်ဆိုရင်အဲ့ဒီအခက်ခဲတွေကနေလွန်မြောက်စေခြင်းနဲ့သဘောတရားအခက်ခဲတွေကိုမရှုစိတ်မကြည့်ရတဲ့သဘောတရားဟာဒါကရုဏာလို့ခေါ်တယ်နော်မရှုစိတ်နည်းအတွက်ကြောင့်အဲ့ဒီအခက်ခဲတွေပျောက်သွားအောင်ကြိုးစားပြီးတော့ဖယ်ရှားပေးတာဟာကရုဏာရဲ့လောက်ရပဲဖြစ်တယ်ကရုဏာရဲ့ကိစ္စပဲဖြစ်တယ်နောက်တစ်ခုကရုဏာကင်းသွားတဲ့ကရုဏာရဲ့ပုံရိပ်ဟာအသိဉာဏ်ထဲမှာဘလို့ကရုဏာရဲ့ပုံရိပ်ကိုတွေ့ရတယ်လဲဆိုလို့ရှိရင်လူတစ်ယောက်ကိုဒုက္ခရောက်အောင်လုပ်ချင်တဲ့စိတ်မရှိတာဒုက္ခရောက်အောင်မလုပ်တာခုနကတော့အမုန်းအခုကဒုက္ခရောက်အောင်လုပ်တာနော်လူတွေဆိုတာကမုန်းပြီဆိုရင်ဒုက္ခရောက်အောင်လည်းလုပ်ချင်တယ်လေဒုက္ခရောက်အောင်လုပ်ချင်အ ਨੇ ဆုံးရှိပြီးစိတ်ညစ်အောင်တော့လုပ်မှာပဲ Facebook ထဲကနေတောင်းတွန်းမြောက်တွန်းလိုက်ရင်လည်းသူဆိုစိတ်တော့ညစ်သွားမှာပေါ့အဲ့ဒီလိုအချွန်နဲ့မချင်တဲ့စိတ်မျိုးမရှိစီကရုဏာရဲ့မြင်ရတဲ့ပုံရိပ်ကဘယ်သူ့ကိုမှဒုက္ခပေးလို့တဲ့စိတ်မရှိခြင်းဟာကရုဏာရဲ့ပုံရိပ်ပဲကိုယ့်ရဲ့ရင်ထဲမှာကရုဏာရှိမရှိတာအမတန်မှထင်ရှားတယ်ပေါ့နောက်ဆုံးမှာဒီကရုဏာတရားဘယ်လိုပြိုးထောင်မလဲလို့ကိုယ့်ရင်ထဲမှာကရုဏာဘယ်လိုပြိုးထောင်မလဲဒုက္ခရောက်နေတဲ့လူတွေရဲ့အခက်အခဲတွေကျုံနေတာတွေကိုကြည့်ပြီးတော့အခုကပရိဟိတလုပ်ငန်းတွေလုပ်ကြတယ်လေဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုစာနာထောက်ထားပြီးအဲ့ဒီဒုက္ခတွေကိုငြိမ်းစေခြင်းနဲ့ငြိမ်းအေးသွားတာကိုမြင်တဲ့သဘောတရားအဲ့ဒီဒုက္ခရောက်နေတာတွေကိုကြည့်ရှုမိမိတို့ကိုယ်တိုင်ဒုက္ခရောက်နေတဲ့အနေအထားကိုယင်တဲ့နှလုံးထဲမှာမှတ်သားခြင်းဟာကရုဏာဖြစ်ဖို့ရာအတွက်အနိကအကြောင်းတရားတစ်ခုပဲသူ့မှာဘလို့အခက်ခဲတွေကျုံနေတယ်ဆိုတော့အဲ့ဒီအခက်ခဲတွေကျုံနေတာကိုရှုမြင်ခြင်းအပြင်ဒီကရုဏာယင်နေမှဖြစ်ပေါ်လာတယ်ဟုတ်ပြီအဲ့ဒီကရုဏာဖြစ်လာလို့ရှိရင်လေကရုဏာတရားဟာဘယ်လိုဖြစ်လို့ရှိရင်ကိုယ့်ရင်ထဲမှာကရုဏာတည်ဆောက်မိပြီလို့ပြောနိုင်တယ်လဲဆိုရင်ဝိဟိတုပသမောတမ္ပတိသူ့ကိုဒုက္ခပေးလို့တဲ့စိတ်ကင်းသွားလူတယောက်ဟာခြေနဲ့နေရင်တော့ဒုက္ခပေးချင်မှာမဟုတ်ဘူးသို့တော့မခြေနဲ့တဲ့သဘောတရားတဲ့ပို့ပြီးတော့သူကလူတယောက်ဒုက္ခရောက်စေခြင်းနဲ့စိတ်ဆန္ဒလေးဟာဖြစ်ပေါ်လာတတ်တယ်အဲ့ဒီဒုက္ခပေးခြင်းနဲ့သဘောတရားလုံးဝပျောက်သွားပြီဆိုရင်ဒါကရုဏာဟာအောင်မြင်တဲ့ကရုဏာဖြစ်သွားပြီအဲ့ဒါလိုမှမဟုတ်ဘဲနဲ့ဒုက္ခပေးလို့တဲ့စိတ်ကင်းပြောက်တဲ့ဟိုဘက်ထိရောက်သွားပြီးတော့တောကဆိုတာဖြစ်သွားတယ်တချို့ကြတော့ဒုက္ခပေးလို့တဲ့စိတ်ကင်းရုံနဲ့မကဘူးစိတ်ဆင်းရဲမှုတောကသူ့ရဲ့ဒုက္ခကိုမကြည့်နိုင်မရှုနိုင်လို့ရင်ထဲက
တောကဖြစ်ပြီးတော့ဒါသိတယ်အဲ့ဒါဆိုရင်လည်းကရုဏာပြတ်သွားပြီလို့ဆိုတာတောကနဲ့ကရုဏာနဲ့ကဆင်တူတယ်ပေါ့ဥပမာကြည့်တစ်ခုစဉ်းစားကြည့်အောင်တောကနဲ့ကရုဏာနဲ့ဥပမာလန်ခီမှာအက်ဆီဒင့်ဖြစ်လို့လူ2ယောက်ဆေးရုံရောက်လာတယောက်ကကိုယ်ဆွေမျိုးတယောက်ကမသိတဲ့ပုဂ္ဂိုလ်သွားကြည့်တယ်သွားကြည့်တဲ့အခါမှာ2ယောက်လုံးပေါ်မှာတူညီတဲ့စိတ်ဓာတ်မရှိနိုင်နော်2ယောက်စလုံးကတော့ဒုက္ခရောက်ကားအက်ဆီဒင့်ဖြစ်ပြီးဆေးရုံရောက်လာကိုယ်ဆွေမျိုးပေါ်ကြတော့ဖြစ်ရလေခြင်းဆိုတဲ့တောကပါစိတ်ပူတယ်အသက်မှာရှင်မမလားနော်စိတ်ပူလာကိုယ်ဆွေမျိုးဟိုတစ်ဖက်သားကြတော့အဲ့ဒါလို့စိတ်မပူဘူးဩသနာပါတယ်လောက်ပဲပြီးသွားအဲ့ဒီမှာကရုဏာဆိုတာအဲ့တောကဖြစ်သွားရင်ကရုဏာမဟုတ်တော့ဘူးအကုသိုလ်ဖြစ်သွားပြီအဲ့ကြသနာပါတယ်အဆင့်လောက်ပဲရှိရနော်တဏှာပါတဲ့အဆင့်တော့သူ့ကိုဒုက္ခမရောက်စေခြင်းတဲ့သဘောကရုဏာရှိရမယ်အကယ်၍တောကဖြစ်သွားပြီဆိုရင်ကိုယ့်ရဲ့ကရုဏာတိဆောက်ထားတာပျက်စီးသွားပြီလို့ပဲသူပြောအစွန်းရောက်သွားပြီဒါလည်းသိဖို့လိုအပ်တာပေါ့နော်ကဲနောက်တစ်ခုကြည့်အောင်မုဒိတာဆိုတာကိုကြည့်မုဒိတာအဲ့လူတွေကကိုကချမ်းသာကြွယ်ဝစေခြင်းနဲ့အကျိုးစီးပွားကိုဖြစ်ထွန်းစေခြင်းဆိုတဲ့ပုဂ္ဂိုလ်တရားဟာကိုထင်တာတဲ့ပို့ပြီးတော့သူကချမ်းသာသွားတယ်ပြည့်စုံသွားတယ်မုဒိတာဖြစ်လာလို့ရှိရင်ဝမ်းသာနိုင်တဲ့သဘောတရားရှိတယ်ဝမ်းသာတယ်သူ့ရဲ့ဆောင်ရွက်မှုကိစ္စကဘာလို့ဆိုရင် jealousy မဖြစ်ဘူးနော် jealousy မဖြစ်ဘူးအိတ်တာမဖြစ်ဘူးအိတ်တာကင်းတဲ့သဘောတရားရှိတယ်သူ့ရဲ့ပုံရိပ်ကတော့ဘာတော့ဆိုလို့ရှိရင်လူတွေဟာသူများကောင်းစားတာကိုစိတ်ထဲကမပျော်နိုင်ဘူးဆိုတာရှိတယ်နော်သူများကောင်းစားလို့ရှိရင်မကြားချင်ဘယ်လိုအဖြစ်ကြီးပွားဥစ္စာတိုးတက်သွားတယ်ဘယ်လိုအဖြစ်အောင်မြင်သွားတယ်ကြော်ကြားသွားတယ်ဆိုရင်မကြားချင်အဲ့ဒီအရတိလို့ခေါ်တယ်မပျော်ဘူးစိတ်ကလူတစ်ဖက်သားရဲ့ကောင်းတဲ့ရင်ပေါ်မှာစိတ်ကမပျော်နိုင်ဘူးအရတိဝိခာတပစ္စုပ္ပတ္ထနာအရတိကြောင့်လူတွေဟာပင်ပန်းနေသူကြီးပွားသွားတာကိုကိုယ်စိတ်ထဲမပျော်နိုင်တာအဲ့ဒီမပျော်နိုင်တဲ့သဘောတရားလုံးဝပျောက်သွားတဲ့ပုံရိပ်ဟာမုဒိတာရဲ့ပုံရိပ်ပဲနော်ရှင်းနှံ့နိုင်တယ်ပျော်မွေ့နိုင်တယ်ကိုကြီးပွားသလိုစိတ်ထဲမှာခံစားရတယ်သူရထားတဲ့အခြေအနေကောင်းတွေကိုကိုရှင်းနှံ့နေတယ်အဲ့ဒါဟာမုဒိတာရဲ့ပုံရိပ်ပဲလို့ပြောဆိုတယ်တော့သူ့ကိုဘယ်လိုလုပ်တည်ဆောက်ရမလဲလို့ဆိုရင်တတ္တနာတမ္ပတ္တိထသနာပဋ္ဌာနာသူတို့ရဲ့အောင်မြင်မှုကိုရှုမြင်ခြင်းဟာမုဒိတာဖြစ်ဖို့အတွက်အကြောင်းတရားပဲလူတယောက်ရဲ့အောင်မြင်ကြီးပွားမှုကိုအာယုပြုပြီးတော့မုဒိတာတရားကိုပွားရအောင်ဒီလိုဆိုလို့တယ်ပေါ့နော်ကောင်းပြီအဲ့ဒီမုဒိတာတရားဟာပြည့်စုံတဲ့အနေထားဘယ်လိုဟာလဲလို့ဆိုရင်အရတိဥပသမောတမ္ပတ္တိသူများကြီးပွားတာဆိုတဲ့အပေါ်မှာစိတ်ကမပျော်မွေ့နိုင်ဘူးမခံစားနိုင်ဘူးဆိုလို့ရှိရင်တော့မခံစားနိုင်ဘူးဆိုတဲ့စိတ်ပျောက်သွားပြီဆိုလို့ရှိရင်တော့ဒါမုဒိတာအောင်မြင်သွားပြီလို့ပြောတယ်နော်ဘယ်လိုပဲကြီးပွားတယ်ပျော်ကျင့်တတ်တယ်အားရတယ်ပါဟတတံဘောပြည့်ရပြုခြင်းတဲ့စိတ်နဲ့ဒီလူတွေဟာလူတယောက်ကြီးပွားလို့ရှိရင်သူပြည့်ရပြုပြီးတော့ပြောတတ်တယ်နော်
ပြည့်ရဲ့ပြုတ်ထက်တယ်ဆိုတာဟိုအာကြီးပွားမှာပေါ့ဘာတွေလောက်တာကိုလည်းဆိုတယ်ပြည့်ရပြုတ်မှုတွေတို့ရေသွမ်းသွေးတာတို့လောက်တတ်တယ်ပြောင်းလောင်းတဲ့သဘောပေါ့အလေးနဲ့မထားဘူးဆိုတဲ့သဘောပေါ့နော်ထွေသားကြီးပွားလာတာကိုအလေးနဲ့မထားတဲ့သဘောပေါ်လာလို့ရှိရင်တော့အဲ့ဒါမုရိဒပြတ်သွားပြန်တယ်ဒါလို့ဆိုကဲဥပိ္ပခာကြတော့ဗာလဲဒါကအလွန်မြင့်မြတ်တဲ့သဘောတရားပဲဥပိ္ပခာတတ္တိတုမစ္ဆတခါရလက္ခဏာဥပိ္ပခာသရဝရီပေါ်မှာညတ်တာတဲ့စိတ်သဘောထားနိုင်တယ်ညတ်တာတဲ့စိတ်ဆိုတာလူတွေမှာမမြတ်တာတဲ့စိတ်ကဘာလဲဆိုချစ်ရင်တစ်မျိုးမုန်းရင်တစ်ဖုံမတူကြဘူးနော်ချစ်ရင်စိတ်ဓာတ်ကတစ်မျိုးမုန်းရင်စိတ်ဓာတ်ကတစ်မျိုးဟောချစ်ချင်းမုန်းချင်းနှစ်ခုမရှိပဲနဲ့မြတ်တာတဲ့စိတ်ထားနိုင်တာဥပိ္ပခာမြတ်တာတဲ့စိတ်ထားနိုင်သမဘာဝဓာတနာရတ္တာအားလုံးညီတူညီမျှရှုစားနိုင်တဲ့ကိစ္စကြည့်ရှုနိုင်တဲ့ကိစ္စရှိတယ်ပဋိက္ခနုနေယပစ္စုပ္ပထာနာသူ့ရဲ့ပုံရိပ်ကတော့ဘာတော့ဆိုရင်ဥပိ္ပခာရဲ့ပုံရိပ်ကမုန်းတီးခြင်းလည်းမရှိဘူးချစ်ခင်ခြင်းလည်းမရှိဘူးအမုန်းလည်းမပါဘူးအချစ်လည်းမပါဘူးနှစ်ခုကြားမှာနေတာဥပိ္ပခာနော်မုန်းတာလည်းမဟုတ်ဘူးချစ်တာလည်းမဟုတ်ဘူးအဲ့ဒီကြားမှာညတ်တာတဲ့အနေထားပုံရိပ်ဟာဥပိ္ပခာလို့ခေါ်တယ်အဲ့ဒီလိုညတ်တာတဲ့မုန်းခြင်းချစ်ခင်ခြင်းဆန့်ကျင်ခြင်းလိုက်လျောခြင်းဆိုတာတွေပျောက်ကင်းသွားပြီဆိုရင်ဒီဥပိ္ပခာရဲ့သဘောဒါဖြင့်ဥပိ္ပခာကိုဘယ်လိုပြိုးထောင်မလဲဆိုရင်ကမ္မတက္ကတာဓတနာပဋ္ဌာနာတရဝဆိုတာကိုယ်ကံနဲ့ကိုယ်ပဲဆိုတာကိုစဉ်းစားထားရနော်ဥပိ္ပခာထားနိုင်မှုအတွက်သူလဲသူကံနဲ့သူငါလဲငါကံနဲ့သူတရဝဆိုတာကိုလုတ်ပေးခြင်းလို့လဲရခြင်းမှရမယ်ကိုကမုန်းနေလို့လဲအကျိုးမရှိဘူးချစ်နေလို့လဲအကျိုးမရှိဘူးသူလဲသူကံနဲ့သူတရဝတစ်ခုကံတစ်ခုဆိုတာကိုဆင်ញင်စဉ်းစားကြည့်ခြင်းအပြင်သူ့ပေါ်မှာချစ်ချင်းမုန်းရင်းကိုလျှော့ချနိုင်ပြီးတော့ဥပိ္ပခာကိုထူထောင်လို့ရတယ်လို့သူတို့ဆိုလို့ပဲပေါ့နော်အဲ့လိုထူထောင်လို့ရအေးချစ်ချင်းမုန်းရင်းကင်းသွားပြီဆိုရင်ဒါဥပိ္ပခာရဲ့အောင်မြင်မှုပဲဖြစ်တယ်ပေါ့အဲ့ဒီပဲအမှန်မသိလို့လူတွေဟာလစ်လျူရှုတာလည်းရှိတယ်အကောင်းလားအဆိုးလားမခွဲခြားနိုင်လို့လစ်လျူရှုတာမျိုးကြတော့ဥပိ္ပခာရဲ့ပျက်စီးမှုဥပိ္ပခာဆိုတာတိတိတာတာချစ်ချင်းမုန်းခြင်းကင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်သို့မဟုတ်လူဟာချစ်စရာလားမုန်းစရာလားကိုမသိပဲနဲ့ထုံထုံထိုင်းထိုင်းဖြစ်နေလို့လစ်လျူရှုနေတာမျိုးဘာမှမသိလို့လစ်လျူရှုတာမျိုးကြတော့ဥပိ္ပခာမဟုတ်ဘူးလို့ဆိုလို့ပေါ့နော်အဲ့ဒီပြမစိုးတရား၄ပါးပြမဝိဟာရတရား၄ပါးဟာကိုယ့်ရင်နဲ့နှလုံးနဲ့ပြုစုပြောထောင်ပြီးလို့ပြမစိုးတရားတွေကိုယ့်ရင်နဲ့ရောက်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်တာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဖြစ်လာလို့ရှိရင်မြင့်မြတ်တဲ့အလုပ်ကိုလုပ်ကြတာပဲဖြစ်တယ်ပေါ့နော်ဘုရားလောင်းတော်တွေဟာအခုလိုပါရမီ10ပါးဖြစ်ကျင့်တာဟာဗြဟ္မဝိဟာရဆိုတဲ့နှလုံးသားကိုအခြေခံပြီးတော့ဖြစ်ကျင့်ကြတာဖြစ်တယ်ပေါ့ဘယ်လိုအခြေခံပြီးတော့ဖြစ်ကြသလဲဆိုရင်ကြည့်ဘုရားလောင်းတော်တွေဟာဒီတရားတွေအပေါ်မှာအကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ရှိတယ်အဲ့ဒါမေတ္တာဘယ်သူကိုပဲဖြစ်ဖြစ်ကောင်းစားစေခြင်းနဲ့ကောင်းစားစေခြင်းနဲ့စိတ်ရှိတယ်ကောင်းစားစေခြင်းနဲ့ရှိတဲ့တရားတွေဟာလူတိုင်းကောင်းစားမှာမဟုတ်ဘူးဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေရှိနိုင်တယ်အဲ့ဒီဒုက္ခကြုံလာတဲ့ပုဂ္ဂိုလ်တွေပေါ်မှာမရှုစိတ်ဖြစ်လာတယ်တိမခံနိုင်တဲ့အနေအထားမျိုးဖြစ်လာတယ်ဒုက္ခတွေကိုဖယ်ရှားပြစ်လို့တဲ့
Sanari Filare, Era Karuna. Good in head and Chiba to the Lalo. Piso Lade swing, 1,009. Eri Chipolare, Tarwari Boma, Pellite say Kimbiro, Yadare say that need Upekalu, Mita Gruna Murita Upekasure, Tiseta Ha, Yemade Logo Lojare Pialong Bogo Yadiha, Parui Seva Pichimu, Chigan Oni Pilla. Eri Chigan Oni Watch, Chatti Biro. Tarwari Josiwa was hired in it. Kushi the Pisiosa would now we beat on option. Tana Barbi so Loja. Tana Barbi Loda. Nimia de Lodaku for song, no? Tana Barbi go loading. Tarwari Chana book. Pekan Sonjaja option. Low unneeded Poguri have peace on Majale. Tajamu Tana will shoes on loading. Now the Kuja Titan Ubakatam, Priwisianda, Tilan the Madi and Di Kujusiwa Lulare Tarwari Tika Nina Mugu, Shambo Tila Sautija. A good Tila Sautija Sura, Amya Afin. Go Kaya to the Yauchin look. No. Navadilla Loloji, Pemajabu Sure, Dwayne in Saudi Jara. Oh, they chasena Jilla Lushi. Tila Saudi Raha, Paduma Matika unloaded the boy. The Rawari Netsasabi dreaming solution. Banani Badanga Shanjane, so go that a mamota to be out. Go as Shanjan light of shame. Go job. They Sonia, Tokaya or a Bogumshu. Adina Dana shone like the film. Coach on, busy get the Bogumshu. Kami do Miss Azara shone like the coach on, Kodeka, Jessie got a Bogumshu. Or do me how Matika. Tila Sauti. Ah, a Mita Chekana Jara. Do Yago Matika. Tila Sauti Jara. Mudavara Shanjana the Paduma, Josiwa, Lane, Leza Kayalu, Josiwa, Pia, Dora, Soramshu, Raja, Turva Matika. Tura Miria, Muyi Siwa, Tomsaje, option level. Turva Matika on below lanes. Muyi Siwa, Shanjani option, Koma, Dinyani Yala. Go Jew Soyan Nine, go Mida to Jew Soyan Nine, go Nanga, Jew Soyan Nine. I gave you Muya Siwa, don't any solution. Go Julem Soyan Namu, go Bawajing Abuguri, Julem Soyan Namu. Or Muya Siwa Shanye Haleve. Go Mida to Jew. Go Jew, go Mida to Jew. Go Lumio, go Danby, Jew Swapsella. Send me a rupture. And I don't look. Tila Saudi Rahale, but do want Matika Basi Nesuri. Jamazodia, Chicken, Tila Saudi Rahale. That one Matika Basi Nesuri in the Saudi. Have you any Saudi Tare Tila Piso Moya? Yamayaka, Amyare, my name is solution. Tila, Joe Bob that day. Tajamu Chupamu, Shansado Apsin, Nikama, Doctor de Sure. No, the Guri Toya Biro, renounce low depot. Queen Eri Sono Biro, Dilago, Tendes of Shabu. Doya Chinka Biro, needed, Nikama Barbie, Pide, so Aritbo. The Rawari, Josiwa was Soyade Kama. Tarwari a Jewish Pitonzi the la, a Jew may pissy the la sore, a dinya, Amadama Jechi. A dinya, Mamba Lucian, Tarwari a Josiwa was Hoyan. Mama Yuni,
ကောင်းတယ်ထင်ပြီးမကောင်းတာလုံးမိတတ်တယ်မကောင်းတာထင်ပြီးတော့ရှောင်မိတတ်တယ်သရဝါတွေဟာအကျိုးမဖြစ်ထွန်းဟိတအာဟိတအကျိုးကောင်းကျိုးကိုဖြစ်စေတတ်မှုဆိုးကျိုးကိုဖြစ်စေတတ်မှုဆိုတာလေကွဲကွဲပြားပြားသိဖို့ရအတွက်ပညာပါရမီဆိုတာဖြစ်ရတာလေပေါ့ဓမ္မပြည့်စုံတာအဲ့ဒါလိုပညာရှိလာပြီးတဲ့နောက်မှာသရဝါတွေရဲ့အကျိုးစီးပွားအတွက်အမြဲမပြတ်ကြိုးစားအထောက်မှုဆိုတာလည်းလိုအပ်တယ်ဒါကြောင့်မို့ဝိရိယပါရမီဖြစ်ရတယ်ဝိရိယပါရမီဖြစ်ခါသရဝါတွေရဲ့ကိုယ်ပေါ်မှာတုံ့ပြန်လာတဲ့အရာတွေကိုသိခံနိုင်ဖို့ရအတွက်ခန္တီပါရမီဆိုတာဖြစ်ရတယ်ကိုယ့်ရဲ့ဂရိသစ္စာတည်ဖို့ရအတွက်သစ္စာပါရမီကိုဖြစ်ရတယ်သရဝါတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့နေရာမှာအခိုင်အမာဆွဲဆွဲမြဲမြဲစောင့်တည်ဖို့ရအတွက်အဋိဋ္ဌံပါရမီကိုဖြစ်ရတယ်လို့ဟောဘုရားလောင်းနေဟာမြင့်မြတ်သောစိတ်ထားကိုအခြေခံထားပြီးတော့ပါရမီတွေကိုဖြည့်ကြတယ်အဲ့ဒါလို့ဖြည့်ပြီးတဲ့အခါမှာနောက်ဆုံးကြတယ်ပြမစိုးတရားနဲ့ပဲပြန်အဆုံးသတ်လိုက်တယ်မေတ္တာပါရမီနဲ့ဥပေက္ခပါရမီအဲ့ဒီနေရာမှာစဉ်းစားကြည့်ကရုဏာပါရမီမုဒိတာပါရမီမရှိဘူးเนาะမေတ္တာပါရမီနဲ့ဥပေက္ခပါရမီပါရမီ10ပါးမှာပြမစိုးတရားတွေက2ခုပါပါရမီတွေဖြစ်ခြင်းပြီးတော့မေတ္တာပါရမီရှိလို့သရဝါတွေရဲ့အကျိုးစီးပွားကိုမေတ္တာရှိလို့ကိုယ်ကပဲစတင်ပြီးတော့လှုပ်ဆောင်ပေးတာမေတ္တာသူများကိုကူညီတယ်ဆိုတာအကျိုးစီးပွားကိုလိုလားတဲ့မေတ္တာနဲ့ကူညီတာဖြစ်တယ်အေးအဲ့ဒါဆိုရင်လုံလောက်ပြီလားလို့ဆိုလူတွေရဲ့စိတ်မှာမလုံလောက်တာရှိတယ်ဘာလို့ဆိုရင်ကိုကတစုံတယောက်ကိုကူညီပြီးတဲ့အခါမှာမလုပ်တတ်တော့ဆိုငါတော့ကူညီတာငါကြတော့မကူညီဘူးဆိုရင်အတုံးအလှဲ့စဉ်းစားလာတတ်ပေါ့နော်စဉ်းစားလာအဲ့ဒါဥပိ္ပခမရှိလို့ဖြစ်တယ်မေတ္တာယပုပ္ပကာရိနောမေတ္တာကြောင့်ကိုယ်ကရှေးဥစွာကူညီလိုက်တယ်ဥပိ္ပခာယပစ္စုပကာရနာတိတန္တိဥပိ္ပခာထားနိုင်ရမယ်ကိုကိုကူညီထားတဲ့အပေါ်မှာသူစီကတုံ့ပြန်လာမဲ့အရာတစ်ခုဘာတစ်ခုမှမမျှော်လင့်နဲ့နောက်ဆုံးမှကျေးဇူးတင်ပါတယ်ဆိုတာတော့မခံရင်နဲ့လို့ဆိုတယ်နော်ကိုကူညီတာကိုအလုပ်သူစီကတုံ့ပြန်လာတာကိုအလုပ်မဟုတ်ဘူးအဲ့ဒါမှမွန်မြတ်တဲ့မေတ္တာအဲ့ဒီမွန်မြတ်တဲ့မေတ္တာကိုထိမ့်သိမ်းဆောက်ရှောက်ခြင်းဟာဥပိ္ပခာပဲဖြစ်တယ်ဘာကြောင့်လို့ဆိုရင်လူတွေဟာမေတ္တာရှိလို့ကူညီတာဖြစ်တော့လည်းပဲတုံ့ပြန်မှုလေးကိုတော့မျှော်လင့်နေတတ်တယ်ပေါ့အဲ့ဒီတုံ့ပြန်မှုကစမမျှော်လင့်မှုခိုးဖေးဆိုလို့ရှိရင်ဟုတ်လားလက်ဖွဲ့ကိစ္စတွေနဲ့ပတ်သက်ပြီးငါတော့ဘယ်လောက်ဖွဲ့လားလက်ဖွဲ့အလူလက်ဖွဲ့ပဲဖြစ်ဖြစ်မင်္ဂလာလက်ဖွဲ့ပဲဖြစ်သူ့ချတော့ဘယ်လောက်ဖဲဆိုမင်းငေါ်တတ်ကြတယ်လေသူအဲ့ဒါမေတ္တာအစ်စ်မဟုတ်ဘူးဆိုရင်အဲ့လိုဖြစ်ဥပိ္ပခာမရှိဘူးဆိုရင်လည်းအဲ့လိုဖြစ်အဲ့ဒါကြောင့်မို့မေတ္တာနဲ့ဥပိ္ပခာနောက်ဆုံးမှအရေးကြီးဆုံးမြင့်မြတ်တဲ့ပုဂ္ဂိုလ်ပါရမီဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့လောက်ရပဲမြင့်မြတ်သောစိတ်ထားနဲ့လောက်ရတဲ့အလုပ်တွေဖြစ်လို့ပါရမီလို့ခေါ်တယ်ဒီတရားတွေဟာဖះလောင်းနေတာဖြစ်ကျင်ရတာမဟုတ်ဘူးမြင့်မြတ်တဲ့နှလုံးသားရှိတဲ့ပုဂ္ဂိုလ်တိုင်းဟာဒီလုပ်ငန်းတွေကိုလွတ်ဆောင်ကြရမှာဖြစ်တယ်အတိုင်းအတာတစ်ခုအရာကိုယ့်ရဲ့အတိုင်းအတာ level တို့ degree တို့အရာအကျိုးတရားဆိုတာရရှိပါဘုရားဖြစ်အောင်ဖြစ်ပဲဆိုလို့ရှိရင်တော့အတိုင်းတာက၄သိန်းနဲ့ကဘာတသိန်းဒါနဖြစ်တာအဆင့်30ပြမပစ္စည်းလူမယ်ကိုယ်သွေးသားအင်္ဂါခြေလက်ကိုလူမယ်အသက်ပါလူတယ်သီလဆောက်တည်တာလည်းထို့တူပဲနော်ပြမပစ္စည်းဥစ္စာအပြက်ခံပြီးတော့သီလဆောက်တည်တယ်အင်္ဂါခြေလက်အပြက်ခံပြီးတော့သီလဆောက်တည်တယ်နောက်ဆုံးကအသက်အသေးခံပြီးသီလဆောက်တည်တယ်လို့ဒါနပါရမီဥပပါရမီပရမတ္ထပါရမီဆိုတဲ့အဆင့်တွေနဲ့ဖြည့်ကျင့်သွားနိုင်တယ်ဆိုလို့ရှိရင်လူတိုင်းဟာဒီဂရီ level ပြည့်သွားပြီဆိုရင်တော့ဖရာတောင်ဖြစ်နိုင်တယ်လို့ဆိုလို့တယ်ဒီမြင့်မြတ်တဲ့လုပ်ငန်းတွေဟာ
အမြင့်မြတ်ဆုံးပုဂ္ဂိုလ်ဖြစ်သူရောက်ရှိနေတာလဲဒီအလုပ်တွေပဲဒီစိတ်တွေသဘောထားတွေပဲလောကမှာဖျားတဲ့မြတ်တဲ့ပုဂ္ဂိုလ်မရှိဘူးဒါကြောင့်မို့လို့တို့တွေဟာရှင်တဲ့နှလုံးထဲမှာမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဖြစ်မစိုးတရားတွေကိုထားနိုင်အောင်တို့တွေကြိုးစားအထောက်ကြမှာဖြစ်တယ်ဆိုတာကိုမှတ်သားနိုင်ယူကြဖို့ဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမမြင့်မြတ်သောစိတ်သဘောထားဆိုဒီမှာအခုပြောရတဲ့မေတ္တာကရုဏာမုဒိတာဥပေက္ခဖြစ်မစိုးတရားများတာဖြစ်တယ်ဖျားလောင်းတွေကိုယ်တိုင်ကလည်းပဲဒီမြင့်မြတ်သောစိတ်ထားကိုအခြေခံပြီးတော့ပါရမီတရားတွေကိုဖြည့်ကျင့်သွားတာဖြစ်တယ်တို့တွေလည်းဒီအခြေခံမြင့်မြတ်သောစိတ်ထားတွေထားပြီးတော့ပါရမီတရားတွေကိုဖြည့်ကျင့်ရမှာဖြစ်တယ်လို့ကိုယ်စီတတိထားပြီးတော့ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တဏ္ဍဝါများစွာသိရန်กว่าချမ်းသာကြပါစေမေတ္တာရည်ချမ်းသောငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းမာစိတ်ချမ်းသာဘုရားဆန္ဒပြည့်ပါစေသက်ရှိချမ်းမာစိတ်ချမ်းသာဘုရားဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းဝေလာမင်းနှင့်ရောင်ကြီးရှဲယုံပေါင်းဆုံးရအခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်ပြင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်ထောရဤမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တာရွှင်မြူဝမုံလူလျက်ကြည်နူးွယ်ကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေအောင်လေတဲ့ရောရှက်သင်ပြပိတိဒီဟုသောယမန်တို့သည်ဘဝယံတုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်းဆရာတော်ရှင်မြတ်ဖေယဓမ္မပူဇာဓမ္မအလှူရှင်များကိုလှူဒန်းပူဇော်ခွင့်ပြုပါရန်ဘုရားတပည့်တော်ရိုသေစွာလျှောက်ထားပါသည်ဖေယဆရာတော်ဘုရား၏ကပ္ပိယကရကဖြစ်သောကိုချမ်းမြေ့အောင်မှဓမ္မပူဇာလှူခံရန်အတွက်ကြွားရောက်နေရာယူပေးပါရန်အသိပေးပန်ကြားအပ်ပါတယ်ယနေ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဓမ္မဒါနအလှူရှင်မတ္တိရှင်ဖြစ်သောအနန္တကျေးဇူးရှင်မြို့မမူလရင်ကြီးဆရာတော်ဘုရားကြီးနှင့်ကွယ်လွန်လေပြီးသောမိခင်ဖခင်ကျေးဇူးရှင်တို့အားရည်စူး၍ဥကျော်မိုးဒေါ်ထေထေဝင်းသားမောင်သူရိမိုးဆက်သမီးမသန်းစင်မိုးဆက်ဆန်းတဲ့ရွှေဆိုင်မိသားစုတဝယ်မြို့မှဓမ္မပူဇာလူကြသိန်း100တီးတီးကိုဆက်ကလှူဒန်းပေးပါရန်အသိပေးအပ်ပါတယ်
Sadhu, sadhu, sadhu. ဆက်လက်ပြီးဓမ္မဒါနလူရှင်များဖြစ်ကြသည့်ဥဝင်းစောဒေါ်သန်းသန်းစစ်သားမောင်ဝေဘုံဦးသမီးမချမ်းမြတ်စုမနိုင်ရှင်လင်းဝေဘုံဦးရွှေဆိုင်မှကျပ်သိန်း20တီးတီးကိုဆက်ကလှူဒန်းပေးပါရန်အသိပေးအပ်ပါတယ်သာဓုသာဓုသာဓုဆက်လက်ပြီးဥသက်တင်ဒေါ်ထေထေကြီးသားမောင်မခတ်ကောင်းသမီးမရှစ်တကြည်ဖြူအောင်ရွှေဆိုင်မိသားစုမှဆက်သိန်းကျတီးတီးကိုဆက်ကလှူဒန်းပေးပါရန်အသိပေးအပ်ပါတယ်သာဓုသာဓုသာဓုဆက်လက်ပြီးဥလှကြည်မြင့်ဒေါ်ချိုချိုလန့်ရွှေနန်းတော်ရွှေဆိုင်မိသားစုမှဆက်သိန်းကျတီးတီးကိုဆက်ကလှူဒန်းပေးပါရန်သိပေးအပ်ပါတယ်သာဓုသာဓုသာဓုဆက်လက်ပြီးဖခင်ဆရာကြီးဦးရွှေတော်မိခင်ဆရာမတော်သန်းစိန်တော်အားရည်စူး၍ဦးပြည်စိုးထွန်းဒေါ်စိုးအိန္ဒြေဖြိုးသမီးမဧကရီပြည်စိုးသမီးမကေတီရီပြည်စိုးသားမောင်အောင်စံမင်းမြပြည်စိုးဓာတ်ပုံဗီဒီယိုမိသားစုမှကျဆက်သိန်းတီတီကိုဆက်ကလှူဒန်းပေးပါရန်သိပေးအပ်ပါတယ်ဆက်လက်ပြီးသာဓုသာဓုသာဓုဆက်လက်ပြီးဦးကျော်လင်းဒေါ်ချိုချိုဝင်းဒုညွှန်ကြားရေးမှူးမျိုးပြလမ်းအထုဖွဲ့23မိသားစုမှအလှငွေကျပ်7သိန်းတီးတီးကိုဆက်ကလှူဒန်းပေးပါရန်သိပေးအပ်ပါတယ်သာဓုသာဓုသာဓုဆက်လက်ပြီးယနေ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတရားအလှခံကြောက်ရောက်လာကြသောအနေနဲ့ရရမှစုပေါင်း၍လှူဒန်းအပ်သောဓမ္မပူဇာအလှဖြင့်သိန်း148သိန်း5000ကျတီးတီးကိုဥဝင်းစောဒေါ်သန်းသန်းဆင့်ဝေဘုံဦးရွှေဆိုင်မိသားစုမှဆက်ကလှူဒန်းပေးပါရန်အသိပေးအပ်ပါတယ်သာဓုသာဓုသာဓုကျေးဇူးတော်ရှင်ဆရာတော်အရှင်မြတ်ကြီးဘုရားတပည့်တော်၏ဓမ္မဒါနအလှဝတ္ထုဓမ္မပူဇာများကိုဆက်ကလှူဒန်းပြီးသည့်နောက်ဆရာတော်ဘုရားပြုပြုသမျှကုသိုလ်ရဲ့ဘုရားကားကိုရေစက်သွန်းချအမျှပေးဝေပါရန်ရိုသေလိမ့်မြတ်စွာလျှောက်ထားပါသည်ဆရာတော်ရှင်မြတ်တို့ဘုရားအလုံးဆိုကြမယ်ကဲအရှင်ဘုရားဘုရားတွေတော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုဓမ္မပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ဤတန်ကြလျက်ဓမ္မ
Dhamatavin Chinjimba Ulujayui Abadadana Dhamatana Kaya Alurogu Peduja Bagoi Kaya Domyago Yotilimya Swa Amatata Ayun Thalaye Ajaja Bagoi Kaya Domyago Adava Wudu Suzurushin Udoja Bagoi Yani Yaku Athokyulo Jaya Do Kaya Hoya Jin Dhamma Didana Kaya Naya Jin Tawana Kaya Dogu Veduya Jin Samadana Kaya Dogu Udoya Jin Samabuddha Kudo Sirana Savyadudi Dukha Khate Chonyeyama Nibbana Ajaun Thompan Sipasila Simpaya Ikamui Abhobhagago Ami Epha Apho Apha Yadamama Saye Kavadu Kavada Nabjama Kadama Myadua Anya Anya Vinga Vagoi Kudo Anya Kodi Aja Gondi Pive Usai Nepsha Chanda Jadi Sija Bade Gondari Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ